ကျွန်တော်မှန်းတာဥညိကျော်မှန်းတာဥညိကျော်ကံကောင်းဥညိကျော်ရစီခြင်းနဲ့အဲပြီးတော့ကိုနိုင်နိုင်ရစီခြင်းနဲ့အောင်ရင်လေးကိုရစီခြင်းဒါပေမဲ့မှန်းထားတဲ့3ယောက်ဆိုတော့မရအောင်စိတ်မကောင်းကျွန်တော်ကမမဆောင်တော့တိကျမှုမရှိမမဆောင်တော့တော့ဟိုဟာဖြစ်နေတယ်ကြိုသိနေနောက်နေ့ဆိုမမဆောင်မဲ့မေးရမလို့ပြင်နေနော်မဆောင်ဘလူရမှာလဲဘလူရမှာလဲကိုရီးယားဟိုဖျက်လျှောက်တနက်ကောက်လောက်ပဲရုပ်ရှင်မှာရိုက်ရတယ်ရိုက်ရတဲ့ခါကျတော့လက်ချိတ်တဲ့ခါကျတော့လည်းအဲရိုက်မနေတော့ဘူးလေကိုလည်းနေရာလည်းမရပဲねမင်းကြီးများဖះဆိုတဲ့နေရာမျိုးတွေကများနေတော့မရိုက်ချင်တော့အကယ်ဒမီကဒီလိုမျိုးအဲ့ရက်ကစေကံဗာဒီစေကံပြရနေတယ်တိုက်နေတိုက်နေခါကျတော့ပြီးတော့စေကံလည်းနောက်ထပ်တရက်ထပ်ယူရမယ်ဆိုထပ်ဆောင်ရမယ်တပတ်စေကုပြတ်သွားမှလည်းဆိုးတယ်ပေါ့နော်အဲ့အတွက်ဟိုမတက်ဖြစ်တာမတက်ဖြစ်ဆိုတော့စေကံလည်းနေမှာတွတ်ပြပေးရတာလေပကိုးသွားပေးရဆိုတော့အစင်မပြေမပြေတော့မတက်ဖြစ်လိုက်တာပေါ့အဝိစားတွေပါညာတော့အကုန်လုံးစီစဉ်ပြီးတော့မှမတက်ဖြစ်တာအဲ့လိုမတက်ဖြစ်ပေမဲ့ကြည့်ရတဲ့ feeling ကဘယ်လိုလေးရှိလဲဒီနေ့ဒီနေ့လားဒီနေ့ကတော့ကိုလေရိုက်ထားတာရုပ်ရှင်တခါမှလည်းမရှိဘူးလေ။သွားတက်လေကိုကကွင်းပြေးပဲလေ။ဒါဆိုသူများလက်ခုပ် TV ပြန်လာတာပဲ။ကြည့်ရတော့လေရတဲ့လူကလည်းရတော့ဝမ်းသာတာပေါ့။ရတာပါပဲဒီလိုပါပဲ။ကိုလေဟိုအကယ်ဒမီနဲ့ကိုနဲ့ဆိုတော့ဘာမှမဆိုင်တယ်လို့ပါပဲ။ကိုတွေလည်းရုပ်ရှင်မှာရိုက်ရတာမှမဟုတ်တာ။ဇလန်တွဲပဲကိုကရိုက်ရတာ။ဇလန်တွဲနဲ့ music video နဲ့ commercial နဲ့တလောက်ပဲရိုက်ရတာ။ဟိုကြော်ညာနဲ့ရုပ်ရှင်ကရုပ်ရှင်ရိုက်တယ်ဆိုတော့တချို့တိုက်တွေကသူ့အတာသူရှိပြီးသားလေ။တချို့တိုက်တိုင်းမှာလည်းသူအတားနဲ့သူရှိပြီသားသူချိန်နဲ့သူဆိုတော့ကိုရီးယားဟိုဖျက်လျှောက်တနက်ကောက်လောက်ပဲရုပ်ရှင်မှာရိုက်ရတယ်ရိုက်ရတဲ့ခါကျတော့လက်ချိတ်တဲ့ခါကျတော့လည်းအဲရိုက်မနေတော့ဘူးလေကိုလည်းနေရာလည်းမရပဲနဲ့မင်းကြီးများဖះဆိုတဲ့နေရာမျိုးတွေကများနေတော့မရိုက်ချင်တော့ဘူးအဲ့ဒါတွေကကြာလာပြီလေအမိသားပွဲမှာတွေကရိုက်လာတာဒါဟိုတချို့ချိတ်တဲ့ဟာလေးဆိုနေရာလေးတွေကတိတ်ပြီးတော့ဟွာကြီးမဟုတ်ရင်လည်းကျွန်တော်ရိုက်မနေတော့များတော့အပြင်အဲ့လိုမျိုးပေါ့ရုပ်ရှင်မှာနည်းနည်းနေရာလေးတစ်နေရာရမယ်ဆိုစင်း၄၅၀စင်းလောက်ပါမယ်ဆိုတော့မစိုးဘူးပေါ့အဲအဲ့လိုလေးဆိုရင်တော့ရိုက်မယ်ကိုတို့လောက်ကွက်မရှိတဲ့အရာကြီးကတော့ရိုက်လေဘာမှမလုပ်အချိန်လဲကုန်တယ်လေဟုတ်တယ်ဟုတ်ပတ်စံရတာတော့ရတာပေါ့ဟိုဟိုဟာဖြစ်တာပေါ့ဒါပေမဲ့နေရာတနေရာမရဘဲနဲ့ဒီရုပ်ရှင်မှာပါလေယာမြင်းကြီးများဖျားနေရမျိုးလည်းတော့ရိုက်မနေတော့ဘူးလေနော်အဲ့ဆိုတော့ကိုလည်းဒီဘက်မှာဇလန်တွဲမှာလည်းကိုအထိုက်လဲကိုပရိသတ်နဲ့ကိုနေရာလေးရထားပြီးပြီးသားဆိုတော့ကိုတို့နေရာလေးပေးရင်တော့ရိုက်ချင်တာပေါ့ရုပ်ရှင်ဆိုတော့အဲ့လိုဆိုတော့ကိုလည်းမရိုက်ဘူးလားအိုးဒီနေ့ကိုမနဲ့တူရကြတာကျွန်တော်မှန်းတာဥညိကျော်မှန်းတာဥညိကျော်ကံကောင်းဥညိကျော်ရစီခြင်းနဲ့အဲပြီးတော့ကိုနိုင်နိုင်ရစီခြင်းနဲ့အောင်ရင်လေးကိုရစီခြင်းနဲ့ဒါပေမဲ့မှန်းထားတဲ့၃ယောက်ဆိုတော့မရအောင်စိတ်မကောင်းကျွန်တော်ကမမဆောင်တော့တိကျမှုမရှိ၃ယောက်၃ယောက်လို့လွယ်၃ယောက်စလုံးမှန်းတာ၃ယောက်စလုံးလွယ်သွားတယ်ကျွန်တော်မှန်းထားတာပေါ့နော်အဲအဲ့လိုမျိုးဒါပေမဲ့မေးမိမှုလေးများရမလားမသိဘူးဆိုတော့အဲ့တိယောက်တော့မဆိုနည်းနည်းတဲ့သွားတယ်ဒါပေမဲ့၄ယောက်မှန်းတာပေါ့၄ယောက်မှန်းတာ၃ယောက်ကလွယ်သွားတယ်ဦးညိုရရစေခြင်းနဲ့ဂျာမဲကံကောင်းကားတကားကြည့်ပြီးတည်းရလေအဲကျွန်တော်ကြည့်လိုက်တယ်ဒီဟာဦးညိုကျော်တော့လုံးဝပြင့်မလွဲဟိုအိုက်တင်တွေအစလေဖလိုအဲဦးစင်းဘယ်လိုပြောမလဲတန်ကတယောက်မှရှိတဲ့ဟိုလိုလိုဝင်းဒီဘယ်လိုကျွန်တော်ပြောတတ်ဘူးအဲ့ဒါတွေကတကယ်ဝင်းဒီတွေအဲဘောင်တွေထဲမှာတိုးဆောင်လာတာအယမ်းမိုက်တာပြန်ကြည့်ကြည့်လိုက်နောက်ဆိုကံကောင်းက application တွေကပြမယ် channel တွေကပြရင်ကြည့်ကြည့်လိုက်ရှမ်းမိုက်တာတကယ်လည်းရသင့်တယ်အဲသူအနေထားပြီးတော့လေဟိုတော်တော်လေးလေးကိုကြိုက်တာပါကျွန်တော်အဲကံကောင်းကအဲ့လိုဦးညိကျော်ကိုကြိုက်လို့လေသူတေးချာကိုလေကတ်တိုင်းကတ်တိုင်းကြည့်လုံးဝပြစ်မလွဲပါပဲဒါပေမဲ့လေအကယ်ဒမီကနှက်ကြီးတယ်ဗောဒါပါပဲလွဲသွားတယ်ခုခုခံမှန်းတာရလွဲတယ်တခါမှလည်းမတည့်ခဲ့ကျွန်တော်အောင်းလင်းလည်းရစေချင်တာလေကြာပြီလေလာစီကျင်းပြီဒီနေ့ကနည်းနည်းလေးခြောင်တယ်ကားရည်အတွက်လည်းနေတဲ့ခါကျတော့အဲဟိုရာသင်းနေပြီလေကားကလည်းမရှိတဲ့ကားပြီးတော့မိုက်တယ်တိုးဆောင်လာတဲ့ကားမိုက်တယ်အောင်းလင်းကားလည်းမိုက်တယ်ကိုနိုင်ကားလည်းမိုက်เนาะချစ်သက်ကိုလည်းတကယ်ရစီကျင်းတာဒါပေမဲ့ဒီနေ့ချစ်သက်ကိုတော့စအကယ်ဒမီဟေ့ဆိုတော့ကျွန်တော်ချစ်သက်ဖန်နေကိုတဲ့ကတမို့မြေဟိုးစပြီးတော့ကျွန်တော်တို့ကဘာလဲပြက်ကရင်ခင်မာတဲ့ကအားပေးလာတာအိမ်မှာကက်ကတ်ထားတာဝဲဝဲပြီးတော့ပနိုင်ရှည်ကြီးထွက်တာလေအဲအဲ့လိုမျိုးအားပေးခဲ့ရဆိုတော့ရစေချင်တယ်ဒါပေမဲ့လည်းလွဲသွားတယ်ပေါ့နော်အကယ်ဒမီဆိုတော့နှက်ကြီးပါတယ်ပြောနေကြတာပဲဒါပေမဲ့ရစေချင်တာပေါ့ကိုချစ်တဲ့ဥပညာရှင်ကိုမဲ့ဒါပေမဲ့လည်းမရသေးတဲ့လူရတဲ့အခါကျတော့လည်းဝမ်းသာပါတယ်ဟုတ်တယ်ဟုတ်ဟိုကိုရီးယားရုပ်ရှင်မှာမရဘူးလားဟုတ်ဒါပေမဲ့သူတို့ရဲ့ကံတရားပေါ့နော်ရပါတာနေဝင်ရသွားတဲ့အတွက်ဝမ်းသာပါတယ်ဒီနေ့အတန်းနဲ့ဒီကဲစု
အဲ့ဒါတော့အဲ့ပိုင်းနေကြတော့ကျွန်တော်သိနေအောင်လဲဒီဖြတ်ဒီဖြတ်ဆိုစကားပေးရင်တော့ဒီဖြတ်စုလေတော့ထဲတည်စေချင်တာပေါ့နော်ဒီဖြတ်ထဲစေချင်တယ်အတန်လည်းထဲစေချင်တယ်အဲ့လိုရစေချင်တာကိုစုတွေအစုံစီရစေချင်တာကိုနောက်ဆုံးတော့မမဆောင်တော့တောက်ရခံမကြရဘူးကျွန်တော်တို့ကမမဆောင်တော့တောင်တိကျမှုမရှိဘူးခံမှန်းတာနော်သူက၄ရောက်မှန်းတယ်၄ရောက်ဆိုတော့ကွက်တိတကယ်မမဆောင်တော့ဟိုဖြစ်နေတယ်ကြိုသိနေတယ်နောက်နေ့ဆိုမမဆောင်မဲ့မေးရမလို့ဖြစ်နေတော့မမဆောင်ဘယ်သူရမှာလဲဘယ်သူရမှာလဲညဆောင်နင်းနာလေဇက်ဖို့စုပဲဇက်ဖို့စုပဲနေရာမရှိဘူးပေါ့ဒါတော့နှစ်တိုင်းကြားနေကြတာဟုတ်ကဲ့ဟောဒီမှာကလေရုပ်ရှင်မှာကြတော့ကျွန်တော်ထင်တာတော့လေဟိုဇက်ဆောင်ကတ်ကင်ပြီးတော့ဇက်ဖို့ရိုက်တာနဲ့ဇက်ဖို့ကတ်ကင်ပြီးတော့ဇက်ဖို့နေရာကိုရိုက်တာနဲ့နှစ်ယောက်တကယ်လို့ရှင်လာခဲ့ရင်ပေါ့နော်ရှင်လာခဲ့ရင်အဲဇက်ပုတ်ကိုတော့ဦးစားပေးပြီးတော့ရွေးချယ်စေခြင်း ਨੇ ဒီလိုမှလည်းဇက်ပုတ်သရုပ်ဆောင်လေးဟိုဟိုရမှာပေါ့နော်အဲအိုက်တင်အားအစပေါ့နော်အကုန်လုံးတကယ်လို့ရှင်ပြီးအောင်နေတော့ဇက်ပုတ်ကိုတော့ဦးစားပေးပြီးတော့ပေးစေခြင်း ਨੇ ပေါ့နော်အဲလိုမျိုးပေါ့ဒါပေမဲ့လည်းဟိုသရုပ်ဆောင်လို့ပဲသဘောထားပြီးတော့ရွေးချယ်ရင်တော့လည်းဒါဇက်ကောင်ဇက်ပုတ်ရယ်လို့ကျွန်တော်တို့ကဟောမဖြစ်ဘူးလေဟုတ်ကဲ့အဲ့တော့ဟိုအားလုံးတရုတ်ဆောင်လေးကြီးပဲအဲ့လိုပဲဟိုဟွာဖြစ်ပြီးတော့အစည်းအဝေးအဲ့လိုကတ်တွေအကုန်ပြန်ချင်းပြီးတော့မှဝယ်ရင်တော့ဒါလိုမျိုးပြဿနာတွေဖြစ်မလားဟုတ်တယ်အဲ့အဲ့လိုခွဲလိုက်တဲ့ခါတွေကကြာတော့ဒီလိုမျိုးပြောစရာတွေဖြစ်လာမှာဟုတ်တယ်ဟုတ်အဲ့ဒီနိုင်ငံရဲ့တရုတ်ဆောင်များဆိုပြတရုတ်ဆောင်ကတ်ကြီးဆိုပြီးအကုန်လုံးတီးသန့်တရုတ်ဆောင်ဆိုတော့ကတ်တစ်ခုတည်းပဲလှုပ်လာရင်တော့ဒီလိုငင်းပွားမှုတွေရှိလာမှာတော့ဟုတ်နော်အဲ့အဲ့လိုမျိုးပေါ့အခုကဖြစ်နေရဲဆိုတာအကုန်လုံးတချို့ဟိုပြောရဲဆိုတာအဲ့လိုဇက်ပုတ်ကတ်တဲ့ဇက်ဆောင်ကတ်အဲ့လိုနှစ်ခုခွဲလို့သာဒီလိုမျိုးဖြစ်တာလဲဖြစ်မှာပါပဲဒါပေမဲ့အဲ့လိုဖြစ်ခွဲကြရတယ်ဆိုရင်တော့မှတကယ်တကယ်နှစ်ခုရှင်လာရင်တော့အဲဇက်ပုတ်တွေကိုတော့ဦးစားပေးစေချင်တာအဲ့အဲ့လိုတွေပေါ့ဇက်ပုတ်တကယ်ဒီ main ဇက်ပုတ်တွေကြာလာပြီသူတို့နှစ်တွေဖြတ်တန်းလာဆိုတော့ရစေချင်တာနောက်ဆုံးတော့ဘာလို့ရပြည့်တက်တယ်အာပြည့်တက်တဲ့အားလုံးကိုကျေးဇူးတင်ပါတယ်ဆက်ဆက်ယူဆက်ကြပါဦးကျေးဇူး